ယူကဘွဲကော်မရှင်အဖွဲ့ဝင်တွေထက်မှန်ခံထားပေးဖို့သမရကသုံးနှောင်းပေးဖို့လိုက်ပါတယ်ဒီကြောင့်ကိုဦးနေပြဝင်းကနေပြည်တော်ကနေပြဖို့ထားပါတယ်ခင်ဗျာနိုင်ငံတော်သမရကပြည်သူယူကဘွဲကော်မရှင်အဖွဲ့ဝင်တွေထက်မှန်ခံထားပေးဖို့မက်စလာ30ရက်နေ့ပြည်သူလွတ်တော်ကိုတောင်းလာပေးဖို့ခဲ့တာဖြစ်ပါတယ်လက်ရှိမှာယူကဘွဲကော်မရှင်ကိုစုစုပေါင်း90ဦးနဲ့ဖွဲ့စည်းထားတာဖြစ်ပြီး2019ခုနှစ်
နိုင်ငံသမဏဓမ္မပြည်တော်စုလွတ်တော်နာဂထံသို့နိုင်ငံသမဏယုံ26/3/2015ရက်စွဲပါဆာမတ်တရားကုံတင့်မင်းဆောင်ရှင့်မင်းဆောင်သမဏယုံဖြင့်ပြုပုထားပြီးမိတ္တူများကိုကိုယ်လည်းမြတ်တံဖြန့်ဝေထားပါတယ်ယင်းကော်မရှင်အဖွဲ့ဝင်များကတော့ဥယျာဉ်စွန်တော်ဥဆိုင်ခမွန်ဥစောပါလိုင်ဥဟာကီဒေါက်တာမောင်မောင်ကြီးဦးဆိုင်နွန်တော်ဦးဆိုင်ထွန်သိမ်ဒေါက်တာဆိုင်ဆန်ဝင်းတို့ဖြစ်ပါတယ်နိုင်ငံတော်သမ္မတကထပ်မံခံထားဖို့အတွက်တိုင်းရင်းသားလူမျိုးရှင်းဦးကိုအဆိုပြုထားတာပါအဲ့ဒီကော်မရှင်အဖွဲ့ဝင်တက်တို့ဟာတမတ်ထားတဲ့ရည်ရှင်းလို့နဲ့မပြည့်စုံကြောင်းတသက်အထင်ရှားပြပြီးကံဝက်လူသူရှိရင်အမည်စင်းပေးသွင်းဖို့လွှတ်တော်နိုင်ငံကကြေညာခဲ့ပါတယ်ကျွန်တော်ညပြောဝင်ပါ